ဒီစားလေအော်တော့မခတ်ထားဘူးပဲဒီစားလေဟေးမိုးစေဟမ်ဟိုရှင်မပြန်သေးဘူးလား မိုးစခုမလာလေမိကလေးမိုးလေ ခုနကရှင်မဲကျမကိုလင်းသွားလေ ဟမ်ရန်လာတော့မှရှင်ခိုင်းကြ ရှင်ကျမ9နိုင်မှခေါ်ထားလေရှင်ဘာလို့6နိုင်လာတော့ အော်ဒီစားလေးရဲ့မိတ်ကပ်ဆိုတာလေစောစီလိမ့်တဲ့ခါကျတော့စောစီပြီးသွားတဲ့ခါတိုင်းလေစောစီလှပြီးတော့ပြင်စင်နေပို့ပြီးရတာဗောသူများထက်အဲ့တော့သူများလေစောလေးလာလိုက်မိတာမလီလှသွားပြီဒီစားလေးရဲ့အရန် မလေးယုံနေမိုးဆက်လေးလေကျမလှမယ်ဆိုတော့ရုပ်ပြီးသားရက်ရှင်အနုပညာကြီး ဒီစတင်ပါလေရှင်အဲ့ဆိုပြန်တော့မယ်ဒီစားလေးနော်တတာ တတာ ဒီစားမဒီစားလေးကမိုးဆောင်မိတ်ကပ်လိမ့်ဖို့ခေါ်ပြီးတော့အခုကြောက်ကြည့်အောင်ဟဲ့အမလီမိတ်ကပ်တွေရောအင်ကြီးဝတ်စားတာစတုံးတွေရောဒီမိတ်ကပ်စာကိုခေါ်ပြီးပြင်ထားရလေ မိုးဆက် ဟမ် ရှင်မဲကျမကိုမနေ့6နိုင်တည်းလာပြီးတော့လင်းသွားတာလေ မဟုတ်ပါဘူးဒီစားလေးက9နိုင်လာဆိုလို့ကျမ9နိုင်မှလာလိမ့်တာလေ ဟုတ်တော့ဟဲဒုက္ခပဲအဲ့ဒါဆိုရှင်နှစ်ကိုခွဲလား ဟမ် ဒါမှမဟုတ်ရင်ကျမတရေ6ခံရတာလားမသိဘူးဘလီဆုံးလိုက်တာ အပေါ်ရေလုံးနေတော့ဒီစားလေးအမလီမင်းသမီးဆိုပြီးတော့ icon တွေလုံးနေတာကျမမသိခတ်မဲ့တော့ကျမအောင်9နိုင်မိတ်ကပ်လာလိမ့်မှလို့ခေါ်ပြီးတော့မလီဘယ်မိတ်ကပ်ဆရာကိုခေါ်ပြီးတော့လိမ့်ထားတယ်မသိတော့မျက်တောင်တွေရောမျက်တက်တွေရောမလီမရအောင်နော်အမလီကျမအလိုကလည်းကျလို့တော့မရကျမကိုခေါ်ပြီးလို့ဆိုရင်တော့မိတ်ကပ်လိမ့်ချင်အလုပ်ပြကြတော့ပေးမှဖြစ်မှာမပေးလို့တော့ကျမအင်တာဗျူးဖြစ်မှာ MC တော့ကျမကိုခေါ်ဖြစ်မှာ ဘလီတောင်းပန်ပါတယ်ပေးပါမယ်နော်ပေးပါမယ်ရော့ ပြီးရောကျမမိတ်ကပ်လိမ့်မို့တော့ခေါ်ပြီးတော့အိမ်လဲရောက်ရောလိမ့်လဲမလဲဘယ်ကဆရာခေါ်ပြီးလိမ့်ငါမသိကျမလုံးဝမကြိတ်တော့ဘူးဘယ်ဆိုးလို့လဲမနက်ခင်လေးတစ်ချက်ကိုလေကလိန်ကစစ်လေးနေကြလိုက်တာနဲ့အနုပညာကြီးနှခါရတယ်အင်းမများမဲ့နေရလား